ตาดนาดนิณทองไหยางาสิชินิก้อนสันตะกรีทองโตยคนเสชาคุณิตรินจุลาวิจโยงไหยณทองสิลิกุณิอุดวาลาสตุเยยังกุณัยดิตาจีเมยังกุมิโยเนตาดนาเยวุญิฐานะตาดนาโรทองับจัมบวายอุสิฐานะสบุดีริเบมันโอตรินเซนจิมบะปิโลอดิ อธุธรรมปูชาธรรมตะเป็นขันธ์5ท่านต้องอย่างคนเสชาคุณิยลาสังคนิยะ2564ปวนันนังสัมยันโนมุโตสกายตองอยู่วัชชะสีวิฏฐานะตังค์4องค์พระนาอุสาเอกมหากรรมฐานะสริยะเอกมหาตัตตมะโสติกะทัสสะ จ้าสวาเสียรอดาวดาพัฒนาเลขนาเมธีเนี่ยกลุ่มดูมีบางมีอาชีพจัดเอาอู่อ่อนโยนทำยาเจนุอาจีสุยทวีตมีอาชีพดูดอนยงเวตันดาวเซนฮอสพิเตสิงคโปร์มวยนี่อเมริกาดานาธรรมดานาอาชีพเช่นหัวใจอัตโต้โลกาดารุดมีอาบุรีจูบันเจ ไปงาเสด็จเดียดีธนาโดที่เนี่ยรู้ว่าจะเป็นข้านาโกชิพุนอดเคนชินอมยาพยาอิมหากรุณาโกโกอายุบิวกาติจูพัสสุอันโดโอนันนาบนามะอดีตังกัตถาโหยุสุปุโสจิมเพสัตติญญาอ่ะเจ้ากับบังกอดีฮิบิอัปเมียงกาลังกรุณโดดีดุกระนี เครื่องกระโดดโลกาหิดายานาโตนโมมาการุณิกาตาตาโยนาโตวินิยะมยาสวาตัตวาอิฉันนาสีปาลุลาดาวดากุมองคาเดพินาธามีญาจิสินอมยะพยาดี กบกอดีฮิบิกรีกบ้าเยดเวดินชาดูเพียงนอเลอาเบมียันยิดเวดัยตาพบยาจิงหามสวรรค์ในมาโดกาลังเลอดินเชดินิกบ้าสีจานุกาลบัลโลโลกาฮิดายาตัดดาโลกาอิจูสีวาโลงาอดีตโลกาเรนิโอซาอันเดชเลเองา เมื่อจีมันต้องมีดานินเดชาสนิสัญญีหูจะดีท่าเวงาด้วยสุลงเขยนอมุโรโกกรณ์ดอพยาพิยันยิ่งดันจูโกอัตุดอมุยาดีพิบิเขรันเลชิบยาโลอันเดชสงเลยนโลเสวังกุโรอิเปมันยินดุกระดอบว่าดานันจิพัญญาสวาโยดอมุกยาชาลีบี มหากรุณิกาตัตตะเดวามยาเยวตังเกตุตนาชิกิมากรุณาสิมจิตตมุโตตัตตะนาตัตตะวินิยามยาสวาตัตตะวะอิฉันนาสีปาลุลาดองดากุมบังคาเดพินาธามีญาโทสินอมยะพยาอะนโมโยติปยองปยอมังโกลโยยิ กระโยจูสิโกจินดีอัตเวเวดูสินสิมันดุยพิบาสิเดดีลูกกะตาดุด้วยยาบุรายจูบันเจลูกกะตาดีเย่ฮิตาตุขะลูกหา ส่งยศลูกไอ้หนุ่มเรียกยศสอบพิจารณาเก่งกรมยาจีฮะแต่เด็กคนนั้นเสียชีวิตเจ้าลาบีพิบีลูกกระดาษเรียกด้วยเสร็จส่งยศหนุ่มเซเว่พิบาร์ราชจูมิโอมาดเรียนตรงนี้เรียกเชิงอ่ะราชจูมิโอก็อุศนี่เรียก สัตว์ดำมีนี่ก็ชีวันตัวเดียวเลยวิสิมินี่เย่อันนี้ก็หันดาบุวิสิมินี่เย่ตัวเด็กชีวันละมือกูมันรู้มั่วท้าพิบี
ဒီဇင်းနေတဲ့အချိန်မှာမြတ်စွာဘုရားရဲ့သဘောထားမှတ်ချက်ကိုသိခြင်းလို့ဝတ္တကာရပုံနာကြီးကိုဆွလွတ်ခဲ့တယ်ဆိုတာအပိုင်း90လုံးကဟောပြောထားခဲ့ပြီ။မြတ်စွာဘုရားတခင်ကိုရောမြတ်ကစောစောကပင်ဝေဒလိနိုင်ငံတော်ကြီးတိုးတက်စီးပွားလာတာဟာဘာကြောင့်တိုးတက်တယ်ဆိုတာ အပရိဟန္တိယတရား၅မျိုးကိုတာရန်တရနတ်ကုန်းမှာသတင်းသုံးနေတဲ့အချိန်ဝေဒာလီမင်းတွေကိုဝိစီနိုင်ငံတော်အုပ်ချုပ်နေတဲ့လိပ်ဆွေမင်းတွေကိုဟောကြားဆုံးမတော်မူခဲ့တဲ့ဖြစ်တယ်။အဲ့ဒီမြတ်စွာဘုရားဆုံးမဟောကြားထားတဲ့အတိုင်းနိုင်တာကျင့်သုံးနေလို့နေသမျှကာလပတ်လုံးမြည်သူကမှဝိစီနိုင်ငံတော်ကြီးရဲ့တိုးတက်မှုကိုဟန်တားနိုင်မှာမဟုတ်ဘူးလို့ ရသော်ဗျာကဝိတ္တကာရအမကြီးကိုဒီလိုမိတ်ချတော့မူခဲ့တာပေါ့လောကမှာတိုးတက်ခြင်းနဲ့ဆုပ်ယုပ်ခြင်းလို့ဆိုဒီမှာအကြောင်းမဲ့တိုးတက်ခြင်းမရှိသလိုအကြောင်းမဲ့ဆုပ်ယုပ်ခြင်းဆိုလည်းမရှိဘူးရသော်ဗျာရဲ့ကြီးမားလာတဲ့အသိပညာနဲ့ဆင်ញံသုံးသက်ကြည့်တဲ့အခါဝိစီနိုင်ငံတော်ကြီးတိုးတက်နေတာဟာအကြောင်းမဲ့တိုးတက်တာမဟုတ်ဘူး အဓိကတိုးတက်နေခြင်းအကြောင်း9ချက်ဆိုပြီးတော့အပရိဟန္တိယတရားတွေကိုမြတ်စွာဘုရားရှင်းလင်းဟောကြားခဲ့အပရိဟန္တိယဆိုတာမဆုပ်ယုပ်နိုင်တဲ့တရားကြီးပွားတိုးတက်ကြောင်းတရားလို့ဒီလိုဆိုလို့မြည်သူဝဲဖြစ်ဖြစ်သူစနစ်နဲ့သူခေသူအခြေအနေရတိုးတက်ခြင်းနဲ့ဆုပ်ယုပ်ခြင်းဆိုတဲ့နှစ်မျိုးဟာအခြေအနေနဲ့ပဲ အခြေခံနေပေါ်မှာပဲမူတည်တယ်ပေါ့ဆုပ်ယုပ်ပြပြဖို့အခြေအနေတွေရှိလာရင်ဆုပ်ယုပ်ပြပြမှာပဲတိုးတက်ကြီးပွားနေတဲ့အခြေအနေတွေရှိရင်တိုးတက်ကြီးပွားလာမှာတိုးတက်မှုဆုပ်ယုပ်သည့်ဆုပ်ယုပ်မှုဆိုဒီမှာပတ်ဝန်းကျင်အခြေအနေမိမိရဲ့လှုပ်ဆောင်မှုတွေနဲ့ပဲပတ်သက်တယ်ဒါကြောင့်မို့ဘုန်းကြီးတို့တွေ ကိုယ့်ရဲ့တိုးတက်မှုဆုံးယုံမှုဆိုတာတွေတိုးတက်စေတတ်တဲ့အကြောင်းတရားတွေကိုတတိထားပြီးတော့ဒုဆောင်ကြဖို့နဲ့ဆုံးယုံပြပြနိုင်တဲ့အကြောင်းတရားတွေကိုတတိထားပြီးတော့ရှောင်ရှားကြရမှာဖြစ်တယ်တိုးတက်ခြင်းဆုံးယုံခြင်းမှာအကြောင်းမဲ့တိုးတက်တာလည်းမရှိဘူးအကြောင်းမဲ့ဆုံးယုံသွားတာလည်းမရှိဘူးအဲ့ဒီဆုံးယုံခြင်းတိုးတက်ခြင်းဆိုတဲ့နေရာမှာလည်းပဲ အဆိုးဆုံးဆုပ်ယုပ်ခြင်းမဖြစ်အောင်အကောင်းဆုံးတိုးတက်ခြင်းတွေရရှိအောင်လုပ်ကင်ဆောင်ရွက်ဖို့လိုအပ်တယ်။သင်္ခါရသဘောတရားအရအသက်အရွယ်တွေတဖြည်းဖြည်းကြီးလာပြီးတော့ကျန်းမာရေးတွေဆုပ်ယုပ်လာတယ်ဆိုတာတော့အနေအဆသဘောတရားကိုကျော်လွှမ်းနိုင်မှာမဟုတ်ဘူးလူတိုင်းလူတိုင်းဒီဆုပ်ယုပ်ပြပြမှုကတော့ဟန်တားလို့ရတဲ့အနေအထားမရှိဘူး။သို့သော အရေးကြီးဆုံးအရာတွေမဆုပ်ယုပ်ဖို့ရအတွက်မိမိကိုယ်တိုင်တတိထားရမြတ်စွာဘုရားကအင်္ဂုတ္တရနိကေမှာတုတ်တန်နေမှာဟောထားတယ်ဟောတိတုတ်တို့ပရိဟာနိတုတ်တို့မှာလောကလူတွေစီပွားဥစ္စာတွေတိုးတက်ကြတယ်ဆွေတွေမျိုးတွေတိုးတက်ကြတယ်အချမ်းရအကျော်စောတွေဂုံတရင်တွေတိုးတက်လာကြတယ်မြတ်စွာဘုရားက အဲ့ဒီတိုးတက်မှုတွေမှာလဲဆရာဆရာအကြောင်းတရားတွေရှိတယ်သို့တော်ဒီတိုးတက်မှုတွေကမပြောပါတော့ပါဘူးစာမဖွဲ့လောက်တဲ့တိုးတက်မှုမျိုးတွေသာဖြစ်တယ်အရေးကြီးဆုံးတိုးတက်မှုရှိရမှာပါတော့ဆိုရင်အသိပညာပဲဘုရားဘာသာဝင်သူတော်စင်တို့အဖို့ယုံကြည်မှုဆိုတာလေးနဲ့တင်ဖျားကိုကိုးကွယ်ကြရတာမဟုတ်ဘဲနဲ့ အသိပညာရဖို့အတွက်ကိုးကွယ်ကြတာဖြစ်သောကြောင့်အသိပညာတိုးတက်မှုဟာအမြင့်ဆုံးအဆင့်မှာရှိတယ်တိုးတက်မှုမှာပညာအမြင့်ဆုံးဖြစ်တယ်လို့ပဲလောကမှာဆွေယုံမှုတွေရှိတယ်စီပွားဥစ္စာတွေဆွေယုံသွားတယ်ဆွေတွေမျိုးတွေဆွေယုံပြပြသွားတယ်
ကိုယ်ခန္ဓာကိုယ်မှာရှိတဲ့လူပြိုနေတဲ့ခန္ဓာကိုယ်ရဲ့လူပြိုမှုတွေခွန်အားတွေဆွေယူသွားတာဓာရီရှိအဲ့ဒီဆွေယူမှုတွေဟာမပြောပါတော့ပါဘူးသူတို့အတွက်စိတ်ပြေဝမ်းနေနေစရာမလိုဘူးဆွေယူမှာကြောက်ရမှာကတော့အသိပညာဆွေယူထားကိုပဲကြောက်ရမယ်လို့ဆိုလိုတယ်ဒါကြောင့်မို့အသိပညာမဆွေယူရအောင်ကြိုးစားအထောက်ကြရမယ်လို့ ဝိဇိနိုင်ငံတော်ကြီးကြီးပွားတိုးတက်မှုနဲ့ပတ်သက်ပြီးမြတ်စွာဘုရားကမဆွေကြောင်းတရားတွေတိုးတက်ကြောင်းတရားတွေဟောပြောလို့ဝတ္တကရအမကြီးကဝိဇိနိုင်ငံတော်ကြီးကိုစည်ရေးအရဝင်ရောက်တိုက်ခိုက်ချေမှုမှုမဖြစ်နိုင်ဘူးဆိုတာကိုသူသဘောပေါက်သွားတယ်အဲ့ဒီသဘောပေါက်သွားခြင်းဒီပင်လေမြတ်စွာဘုရားကဒီသဘောပေါက်အောင်လို့ပဲ ဝတ္တကရပုံနာကြီးနားလည်သွားအောင်ဒီအဓိပ္ပာယ်ပေါ်အောင်ပြောလိုက်တာပဲပြောလိုက်သည့်အတွက်ကြောင့်စည်ရေးအရာဝင်ရောက်ပြီးတော့တိုက်ခိုက်ချေမုန်းတာမလုပ်တော့ဘဲနဲ့တဖြည်းဖြည်းနဲ့ဝိစီနိုင်ငံတော်ကြီးပြိုကွဲအောင်နိပရိယေနဲ့ဝတ္တကရကဝင်ရောက်ပြီးတော့တဝုနဲ့တူမတက်အောင်ပြည်သူနာဝါစာခုံးတိုက်တဲ့ ဖေဒအုပ်ပဲလို့ဆိုတဲ့ဒီဥပ္ပယ်တမျိုးကိုအသုံးချပြီးတော့ဝိစီနိုင်ငံတော်ကြီးကိုဝင်ရောက်ပြီးတော့အောင်နိုင်ဖို့အတွက်ကြိုးပမ်းလာတယ်။စည်ရေးရဝင်ရောက်တိုက်ခိုက်မယ်ဆိုရင်ဝိစီနိုင်ငံတော်ကြီးဟာပြိုကွဲရုံများမကအသက်ပေါင်းများစွာတည်ဆုံးကြပြီးတော့သွေးချောင်းစီးတဲ့စစ်ပွဲကြီးဖြစ်သွားမှာ။အဲ့ဒါကိုမြတ်စွာဘုရားကရှောင်ရှားစေတယ်ပေါ့။ဝိစီနိုင်ငံတော်သူနိုင်ငံသားတွေရဲ့
ye, lanyon je jang, wisi nangan wa ji ha, tong ni da ka lam ya, lu re, de shing wen ya bi. Si ye ya, chi mong pya si, chi mong ka ya lu, song yo pya si mu ri ha, yo ne bi ro toa. Eh, wada gara, amma ji le pyan toa yo. Yes, I'll be other king, Gurum Yaga, she anana who made it. Anana Raza Jo Mute, Pawanchema, she did Tangari, Alamu, Siwe Sinkolai Ubatana, Tala, no corre, Siwe Song, Kamaji Dema, Shandangari, Alum, Layo Javasi, look, she anana who made she look. She ananaga the man Yahani who said, look, be up. Chechen. Yahandangari was Suyonzir Ubatana dala sore yandi, seaweed at Soma Razijo Mu wanted him, my shijari Yahandangari, Aloha. Yes, of ya made on it, a gono, sui yon chi la jar. Erinu sui yon chi la de chima, yes, of ya the king Guramia Yahandangari, shia would join the abido. So you be Yamu, Handan, I net. A chowndiari. Chip one to the move, Chippos in nine, a chowndiari who sat in Bido Hobbyor. Logajima, a chow met Soyota Lemashu, a chow met Chip one to the Lemashu, Saya Saya, a chowny, she needed. Era Jamu, a chowndiari who tishi Bido. Nale, Madame Tame, so you see that day, John Diari, who shall look. Chibuazi, that day, John Diari, who line up Chendonia, absent. Do them move, Yashinine, Sura. Loga Dari, Kailine, Pere, and in it, Jahandangari, who, yes of ya, Aprihania, Diari, Nam you quetcha, Vido, Tima Hot Hat. Nam you quetchara. So, John Deya, condemn you go. Amuse are absent, am you quetcha be the horse. Now, so ma, Abrihania deya, chow muse or out, the kutebi. Allo, a pine chop pine, yes of ya, Yahandangari, the debate so man of Muga. Think I rather body aya, Pipianduara aro. Low song, low yabu, Dodo,
အခြေအနေတစ်ခုမကောင်းသည့်အတွက်ကြောင့်ဆုပ်ပြပြတာမျိုးမဖြစ်ဖို့အတွက်မြတ်စွာဘုရားဟာဒီနိလန်ကိုဆုံးမဟောကြားတော်မူခဲ့တာဖြစ်တယ်ပေါ့အဲ့ဒီမှာအဖွဲ့အစည်းတစ်ခုကြီးပွားတိုးတက်ဖို့ဆိုတာရယ်ဆုပ်ယုပ်ဖို့ဆိုတာရယ်အကြောင်းနှစ်ခုရှိနေတတ်တယ်ပေါ့အဖွဲ့အစည်းတစ်ခုဆိုတာမြတ်စွာဘုရားရဲ့တပည့်တော်ကတွေဟာလည်းပဲအဖွဲ့အစည်းကြီးတစ်ခုပဲဖြစ်တယ်အဲ့ဒီအ
ဆုံးယုတ်ဖို့အတွက်အကြောင်းတရားတွေဟာလိုအပ်တယ်ဆုံးယုတ်ပြပြစေတတ်တဲ့အကြောင်းတရားတွေကိုရှောင်ရှားလို့ကြီးပွားတိုးတက်စေတတ်တဲ့အကြောင်းတရားတွေကိုလိုက်နာကျင့်သုံးဖို့ဆိုပြီးတော့မြတ်စွာဘုရားဟာအရေးတကြီးတန်ခါတွေကိုဆင့်ခေါ်ပြီးတော့ဒီတရားကိုဟောကြားခဲ့တာဖြစ်တယ်မြတ်စွာဘုရားသခင်ကိုရောမြတ်ကိုယ်တိုင်ဒီပင်နဲ့တဘာဝတရားရဲ့ခွင့်ပြုချက်အရာ တတ်တော်ရှိစံများသာနေထိုင်ရမှာဖြစ်သည့်အတွက်မိမိတတ်တမ်းမကုံဆုံးမီအတွင်းမှာလောကသားတွေချိုးရှိဖို့အတွက်နေမနာညာမအားဆိုတာလို့ကြိုးပမ်းအထောက်တော်မူခဲ့တယ်။ဖျားလို့ပုဂ္ဂိုလ်မျိုးတောင်မှပဲဒီအနိစ္စသဘောတရားဆိုတာရှိသေးတော့ဉာဏ်နဲ့ပုဂ္ဂိုလ်တွေအတွက်ဘာမှအထူးတလီပြောကြားစရာမရှိဘူး။အရေးကြီးဆုံးကတော့ ဆုံးယုတ်ပြပြစေတတ်တဲ့အကြောင်းတရားတွေကိုရှောင်ရှားပြီးတော့ကြီးပွားတိုးတက်စေတတ်တဲ့အကြောင်းတရားတွေကိုလိုက်နာကျင့်သုံးဖို့ဟာအရေးကြီးတယ်ပေါ့။တန်ခါအဖွဲ့အစည်းကြီးမှာအရေးကြီးဆုံးတိုးတက်နေဖို့အတွက်ဘာလို့ရမလဲ။အဖွဲ့အစည်းမှာရှိကြတဲ့တန်ခါတော်တွေဟာအမြဲမပြတ်ဆုံတွေ့နေကြဖို့ဟာအရေးကြီးတယ်။ တဝုနဲ့တဝုစုံစည်းနေဖို့ဟာသိအရေးကြီးတယ်။တဝုနဲ့တဝုမစုံစည်းဘူးဆိုလို့ရှိရင်တဝုတဝုယဉ်နိမှုမရှိဘူး။ယဉ်နိမှုမရှိသည့်အတွက်ကြောင့်တဝုနဲ့တဝုနားလည်မှုဆိုတာတွေကင်းကွာသွားနိုင်တယ်။မေတ္တာတရားတွေခန်းချောက်သွားနိုင်တယ်။တဝုတဝုနားလည်မှုမရှိတာနဲ့တည်းပဲအဖွဲ့အစည်းဟာပြိုကွဲသွားနိုင်တယ်။ဒါကြောင့်မို့မြတ်စွာဘုရားကအဘိနံတဏိပတ္တာအမြဲတမ်းစုစည်းကြဖို့ ရန်တန်ဃာတွေဆိုရင်ဥပုသ်နေဥပုသ်နေတွေမှာစုစည်းဖို့အလုံးတနေရာထဲမှာစုပြီးတော့တရားဟောကြမယ်တရားနာကြမယ်ဆိုတဲ့စုစည်းမှုမျိုးမကြာခဏလောက်ကြဖို့ဆိုပြီးတော့တိုက်တွန်းနှိုးဆော်ခဲ့တာဖြစ်တယ်။စုစည်းမှုဟာအဖွဲ့အစည်းတစ်ခုအတွက်မကြာခဏဆုံစည်းမှုဟာအဖွဲ့အစည်းတစ်ခုအတွက်ကြာရှိစွာမြူကျွဲ understanding ဆိုအချင်းချင်းပြန်လာနားလည်ပြီးတော့ပို့ပြီးတော့မေတ္တာသက်ရောက်တူတူ နားလည်မှုတွေများသည့်အတွက်ကြောင့်ပို့ပြီးတော့အစေကပ်လာနိုင်တယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားကယဟန်တွေကိုနံပါတ်1အနေနဲ့အပြန်အလှန်ဆုံစည်းချဖို့ဆိုတာမကြာခဏဆုံစည်းချဖို့ဆိုတာကိုလမ်းညွှန်မှုပြုတော်မူခဲ့မြတ်စွာဘုရားကယဟန်တော်တွေကိုဆုံးဝါတယ်အမြဲမပြတ်ဆုံတွေ့နေကြမယ်ဆိုရင်တဲ့အမြဲမပြတ်ဆုံတွေ့မှုတွေပြုနေသမျှကာလပတ်လုံး ရဟန်းတို့အနေနဲ့ဘယ်တော့မှမဆုံးယုံနိုင်ဘူးကြီးပွားတိုးတက်မှုကိုသာမျှော်လင့်နိုင်တယ်ဆိုတဲ့ဒီစကားရဲ့ကလေးတွေကိုအသုံးပြုပြီးတော့မြတ်စွာဘုရားခုနှစ်ချက်အပရိဟာနိယတရားမဆုံးယုံကြောင်းတရားတွေကိုဟောကြားခဲ့တာဖြစ်တယ်ပေါ့နံပါတ်1အနေနဲ့ဟုတ်ပြီဆုံစည်းတဲ့အကမှာဆုံတော့ဆုံစည်းကြပါရဲ့တခုနဲ့တခုဟာ တိခဏချင်းခွင့်လွှတ်ခြင်းနားလည်ခြင်းဆိုတာတွေမပါရင်ဆုံပြီးတော့ရံဖြစ်နေကြတာရှိသေးတယ်လေခဏခဏတွေ့ပြီးရံဖြစ်နေကြမယ်ဆိုလို့ရှိရင်တော့ဒီဆုံစည်းမှုကြောင့်ကြီးပွားတိုးတက်လာမှာမဟုတ်ဘူးဒါကြောင့်မို့ဒုတိယလိုအပ်ချက်အနေနဲ့ဘာပြောတော့တမက်ခါတန်ဤပဋိဒ္ဒန္တိဆုံတွေ့တဲ့အခါမှာတဏီတဲ့ဆုံတွေ့ကြဖို့ညီညွတ်တဲ့စိတ်ဓာတ်တွေနဲ့ဆုံတွေ့ကြဖို့ ကွဲပြားလို့တဲ့စိတ်ဓာတ်မျိုးတွေမထားကြဘူးတမက်ကဆိုတာတမန်အဇတိတိတမက်ကောဘယ်ကိစ္စမှာပဲဖြစ်ဖြစ်စိတ်တူကိုတူတဏီတဲ့ဆာဏတူစုယုံကြအစီဝေးလုံးကြတယ်အစီဝေးလုံးရာကအတူတကွအစီဝေးပြီးဆုံးတယ်အပြစ်တတ်တယ်အပြစ်တတ်ရုံမကဘူးလောက်ဆရာကိစ္စတွေအစီဝေးကချမှတ်လိုက်အများသဘောတူတဲ့ကိစ္စကိုလည်း
တဏီတဲ့ဖို့ဆောင်ကြတယ်လုံသူကလုံတယ်မလုံသူကမလုံဘူးလို့ဆိုလို့ရှိရင်လဲအချင်းချင်းစုစည်းမှုဟာပြက်ပြက်သွားနိုင်သေးတယ်ဒါကြောင့်မို့မြတ်စွာဘုရားလုံနေသေးမရှိအောင်ဟုတ်ပြီမကြာခဏဆုံတွေ့တဲ့အခါမှာလဲညီညီညွတ်ညွတ်ဆုံတွေ့ပြီးတော့ညီညီညွတ်ညွတ်လောကံဆောင်ရွက်ကြဖို့ဆိုတာဒုတိယအချက်အနေနဲ့ကြီးပွားတိုးတက်ဖို့အကြောင်းနေဖြစ်တယ်ဆိုတာကိုဟောကြားတော်မူတာ ဟုတ်ပြီအဖွဲ့အစည်းတစ်ခုမှာမကြာခဏလဲဆုံတွေ့တယ်တဏီတညွတ်ထဲလဲဆုံတွေ့တယ်သို့တော့အဖွဲ့အစည်းတစ်ခုထဲမှာမြတ်စွာဘုရားကပြည့်ပြည့်ဝဝချမှတ်ထားတဲ့လမ်းစဉ်တွေရှိပြီးသားလမ်းစဉ်တွေရှိပြီးသားကိုပုဂ္ဂိုလ်အမျိုးမျိုးကိုယ်နာနာဆန္ဒအရာ ရသော်ဘုရားကချမှတ်ထားတာမဟုတ်တာတွေကိုထပ်ပြီးတော့ထည့်တယ်ချမှတ်ပြီးသားတွေကိုပယ်ဖြတ်တယ်ချမှတ်ထားတဲ့အတိုင်းလိုက်နာကျင့်သုံးမှုမပြုလို့ဘူးဆိုတဲ့ပုဂ္ဂိုလ်မျိုးတွေကပေါ်လာတတ်သေးတယ်အဲ့ဒါမျိုးတွေမဖြစ်အောင်လည်းပဲထိမ့်သိမ်းဆော့ရှော့ဖို့လိုအပ်တယ်ဘာဖြစ်လို့လဲဆိုရင်ဘုရားမပြည့်ညတ်သေးတဲ့ဘုရားမချမှတ်တဲ့စီရင်စီကံတွေချမှတ်လာပြီဆိုရင်အားလုံးကသဘောတူမှာမ
A chat led you, Pepsemezuele, along at the water, Mam Hobu, Chamatare, and I Malina, Magendo Musuele, the fair seed the cua, Chibato depot, machine. Tajamolo, Chamatare, Lansi, and I, Lina, Chendo Musuele, the Checule, that's of ya. A name for the kuma, da, a ye party. A ye party, any dine Lina, Chendo, there. Now the Kuga Balesu, a poet see the Kuma. Why yen that comes on ye, so I see. Yan Dangaro de me, why cheat it, running you so that Matiji de shit. Eddie Matiji de Luji, Usamu painted it, Dangaji de, Danga comes on ye de. Liz allowed that ye change it, Bogo ye de shit. Eddie Bogo ye de go. A lean and metabu, you de move a bugle. Diamonds yashim, a diamond move through, beef head tare solution le. A dredge on net and nobu guria. Luem maswa, saw yet look I nadi pibido. Puessi jitikulo, bepia don't I need. Just see so you bepia don't any. Tajamolo, a dredge on yimya, jinne. A cooking my solution. The one yiddy is way. Minta, minister, lusura, a dredge in jinne, boguri, a cigar, lees higher. Eddie boguri, a jambi moody, lees higher. Yandangari demale, to do it, matiji, a cigar, matiji, a dredge in yinche moody. Tari go, lees abi, through, cigari go, lean at top. Eddie, lean at tajeha. Society the coot, cheap on to detching a jump in. A gay lane metabu solution. Just see the nine. She wanted to move me and I will do so. On now the cuada for a CG to yam. A ye cheese on a parallel swing. Loga ludigo. Ludia say good, long moon need a pair ya lello, chilly man solution. Dread down moon it, dumb and moolo quarry. Dana, de yaha, logao, web, di, lomuni. Tajamu to the dodani, my yes of ya, hotare. Dana ha, dana judi yo, purido, diga madana, tandaras. Loga jima ki doani de duri. But what a coo, do re doare, lu, pioja be melu. Tuma a four barney, Eddie for her, Dana Webshit. Eddie Dana Sure for her. Tobuagani, Ivoa, Ivoagani, Tobua, Dua. Pawago, she's on she, a beauty, a pizza, but one nitty, Lule called it. The message at the aroma, born a buigar, but what did they go, Tolo Nida, Titanave. Eddie Danago, mature name, the Yakalabalo. Dana yet the Boha.
ဘာကြောင့်ချိုးနေရတယ်လဲလို့ဆိုလို့ရှိရင်ဒီတဏှာကိုမချိုးနေသေးတဲ့မြတ်ကလည်းဘာလို့မကြည့်ပွားမတူတတ်နိုင်ဘူးဘာကြောင့်တဏှာကိုချိုးနေရတယ်လဲလို့ဆိုရင်တဏှာဆိုတာအများကောင်းစားရေးကိုဘယ်တော့မှမကြည့်ဘူးကိုကောင်းစားရေးပဲကြည့်တယ်တဏှာရဲ့သဘောကကိုယ်အတွက်ပဲကြည့်တယ်အများအတွက်ဆိုတာတဏှာကဘယ်တော့မှမကြည့်ဘူးဒါကြောင့်လောကမှာဘယ်သူသေးသေး Selfishness lo kore ha. Ko kaunsa yi tiku re, ko atwe phe chi yin tanna. Amya atwe chi ra ga mitta. Amya kaunsa yi gu le ta ra ga mitta. Ko kaunsa yi gu le ta ra ga tanna lo. Mitta ne tanna ha sinzen tu re lo. Sinzen tu re. သိမ်မွေ့ရခြင်းချစ်ခင်နာခြင်းဆင်းရဲတူတယ်မေတ္တာကကိုယ့်ကိုယ်ကိုချစ်တယ်တဏှာကအများကိုချစ်တယ်ဒီလိုဆင်းရဲတူတဲ့တရားနှစ်ခုအဲ့ဒီမှာမေတ္တာကသာလင်လောကမှာကြီးပွားတိုးတက်စေနိုင်ပြီးတော့တဏှာဆိုတဲ့တရားကတော့ကြီးပွားတိုးတက်မှုကိုပြက်ပြားစေတတ်တယ်ဒါကြောင့်မို့အဖွဲစည်းတရားကြီးပွားတိုးတက်ခြင်းလေဆိုလို့ရှိရင် တဏှာဆိုတဲ့တွေ့တာမှုကိုအကျိုးကိုသာကြည်တတ်တဲ့စိတ်ထမျိုးကိုစိတ်ထမျိုးရဲ့လွှမ်းမိုးမှုမခံရအောင်တတိထားရမယ်လို့ဒီလိုဆုံးလို့တယ်နော်အဖွဲစည်းတစ်ခုမှာကိုယ်ကိစ္စကိုသာကိုကြည့်နော်ငါသားငါသမီးငါဆွေမျိုးဆိုတာတွေငါတွေကိုမရှောင်နိုင်ဘူးဆိုလို့ရှိရင်တော့ဒီအဖွဲစည်းကြီးတစ်ခုပျက်စီးသွားနိုင်တာပေါ့ ဒါကြောင့်မို့လို့တဏှာရဲ့လွှမ်းမိုးမှုကိုမခံစေနဲ့မခံရစေနဲ့ယဟန်တန်ဃာတွေအနေနဲ့သာဝရကြီးပွားတိုးတက်နေခြင်းလို့ရှိရင်တဏှာရဲ့အတွေးတွေကိုဖယ်ရှားပေးရမယ်တဏှာကိုအလိုမလိုက်ရဘူးလို့မြတ်စွာဘုရားတကယ်ကိုတော့မြတ်ကကြီးပွားတိုးတက်ခြင်းအကြောင်းတစ်ခုပေါ့ဗျာအကယ်၍တဏှာဟောတာအလိုလိုက်မယ်ဆိုလို့ရှိရင်ပျက်စီးဆုံးရှုံးသွားနိုင်တယ်လို့ကျွန်တော်ဆို နောက်တစ်ခုကတော့ရန်တန်ကအဖွဲ့အစည်းကြီးတစ်ခုရေရှည်တည်တမ်းမှုအတွက်ဘုရားလက်ထက်တော်ခါကလာတော့ကတန်ဃာတွေသရင်သုံးနဲ့ကျောင်းနေအများစုဟာတောဟာကျောင်းနေပဲများတယ်။ရသော်ဘုရားသခင်ကိုရောမြတ်သည်တသက်တာကာလမြတ်တောဟာကျောင်းမှာပဲသရင်သုံးတာပဲ။ကာမန္တဝိဟာရလို့ခေါ်တဲ့မြို့ရကျောင်းနေမှာသရင်မသုံးဘူး။မြို့နဲ့အနည်းဆုံး 900လောက်ဝေးတဲ့ဒီအပြန်900လောက်ဝေးတဲ့လူသံတိတ်စိတ်တဲ့တောရိပ်တောင်ဆောင်ကမ္မထမ်းကျောင်းနေမှာပဲမြတ်စွာဘုရားသတင်းသုံးတာအဲ့ဒါလို့သတင်းသုံးတာဟာကိုရောမြတ်အနေနဲ့တရားဓမ္မကျင့်ကြံအားထုတ်စရာမရှိတော့လဲပဲတောရကျောင်းမှာသတင်းသုံးရတဲ့ချမ်းသာဒုက္ခတောရကျောင်းမှာသတင်းသုံးခြင်းကြောင့် ကင်းကွာလွတ်လပ်ပြီးကင်းကင်းရှင်းရှင်းနဲ့တရားဓမ္မကိုလွတ်လွတ်လပ်လပ်နှလုံးသွင်းနိုင်မှုဆိုတဲ့ဒိဋ္ဌဓမ္မဒုက္ခဝိဟာရမိမိရဲ့တပည့်တော်ကတွေမိမိကိုအတူယူအားကျစေခြင်းလို့လဲမြတ်စွာဘုရားဟာတောဟာကြောင်းနေဘူးသတင်းသုံးတော်မူခဲ့တာဖြစ်တယ်ဖျားပေါ်ကနဲ့တောဟာဆက်ဆက်ပြီးတော့နေတယ်ဖွားတော်မူတော့ကနန်းတော်မှာနေတဲ့ မေရောဟာဖျားလောင်းလေးမွေးဖွားတော့မယ်ဆိုတော့ဖျားလောင်းလေးရဲ့ဆန္ဒနဲ့နော်တည်တည်ဖြစ်စေမတည်တည်ဖြစ်စေလောကီဥယျာဉ်ထဲသွားပြီးတော့ဖွားတာဖွားတော်မူတော့လဲတော်ထဲမှာဖွားတာပဲဖျားဖြစ်တော်မူတဲ့အခါမှာလည်းပဲတော်ထဲမှာပဲဖြစ်တယ်ပြိနိဗ္ဗာန်စံတော့လေကုသိဏယောဥယျာဉ်ထဲဆိုတော့တော်မှာပဲပြိနိဗ္ဗာန်စံနေဆိုတော့မြတ်စွာဘုရားရဲ့ဘဝဟာဖွားတော်မူတဲ့အချိန်တုန်းကလည်းတော် ဖျားဖြစ်တော်မူတော့လေတော့တသက်တာလုံးနေထိုင်သွားတာလေတော့နောက်ဆုံးဘဝတစ်ခုဆုံးသက်သွားတာလေတော့ပဲလို့ဆိုတော့တော့ရကျောင်းနေပေါ်မှာအလုံးကိုအနှစ်သာရရှိရှိမြတ်စွာဘုရားဟာအသုံးချသွားတာဖြစ်တော့တပည့်တော်ကယဟန်နေကိုလည်းအေးကြီးပွားတိုးတက်ခြင်းနဲ့ပညာနဲ့ပတ်သက်ပြီးကြီးပွားတိုးတက်ခြင်းနဲ့သီလသမာဓိပညာလို့ဆိုတဲ့အရေးချင်းနေကြီးပွားတိုးတက်ခြင်းတော့ရကျောင်းပေါ်မှာ
มันไม่จานเลยตัวยาเจ้าหนิวนิลูเรศิกุไม่จ้าทำมาจีบวัดดูเด็ดไหนเนี่ยมีเจ้ามันนิลูสิแล้วถ้าประกาศไปบอกจะบอกไหมลิสองคนเลยจะเลยไหมลิทุกท้อทำอะไรอยู่เปลี่ยนยาหรือสุราตัวยาเจ้าเราโดดเด็ดมาไม่เอาผู้ยี่จีซงโดดเด็ดผู้พิเศษเปลี่ยนยาโดดเด็ดผู้ยาด้วยตัวยาเจ้าหนิวมันไม่จานเลยมีสักยา จีบวันตัวเด็กผู้เด็กตัวเจ้าหนิวเทตเป็นบีรอดีลูไม่จางเงียบชิดบ่ฮอนเอาได้คู่จ้ารอบารอนเสียอดีตดีเด็กที่สุสานดีดีคู่จีบวันตัวเด็กผู้ใหญ่ด้วยอเมริกันตัดดีท้ายมากระพาร์เลยแต่แกก็ยังดีแล้วมีนูเรปุกุรีทุสิโกเปโลนีเนจวนลาเจมจวนลาบาเมเล จ้าลาวิดาโกรอรีเปลือกชั้นเอาเนียบเนียบเนียบเลสุเรฮากูอเมริกันตัดดิชัดท่าจ้าบุสุสานดีดีคู่มันตุ้มยานลารามมาใจผู้เก้าเนปโกรีลารามมาใจผู้สุเรทีลูเสียดมิวรีชีลาลูชินสุสานดีดีคู่จีบวันตุเดมุมชิดูรอลูกเอาเนี่ยกูมีอะไรอ่ะ แต่จะมุดคู่จะช่วยจีบวันดูเดนี่เลยในงานนี้ดีมากสุดดีอีเช่นสิ่งที่พวกกูสุ่ยไปสั่นในทางวัยอยู่เลยตัวนั่งงานกูลานี่กูไปขอเลยดีแต่แค่อีเช่นสิ่งที่สุ่ยตัวนั่งงานกูจะมุดทาร์ชุดนั่งงานนี่มาบีซ่าอยู่เลยสุ่ยเอพยัญชนะจะพวกกูเลยสุ่ยเอลูกกูบีซ่าไปพยัญชนะมาพบผู้สุ่ยสินเส้นทางได้ไปแล้วถ้าพากูจะมุดทาร์ชเลย ยี่เชงอุตตมุทาร์อากุตังห์อภัยสิจิมาเลยเว้ยแต่แกก็จริงดีละกองบีโร่สัตว์ปีเตอร์บอกดูได้สิเรปุกุรีทุกท่านวันนี้ยาวเลยทุกเจ้าหนี้มาลาดเรียนตรงนี้ติดกองมาเว้ยมาลาดีเรปุกุรีลาเชียงลาวิดาปุกุรีพิมุ่ยเนียวปลุกโลกยาบาเมเลสุเรตติโกมีทายาเมธรรมะสุสัยดีดีคู่จีบวันตัวเด่นไหนเดือดสุราเยสอบยาเทเดนฮอทาร์ อภิหารียาติยาคนบาร์เดตายานิโกฮอร์ยานิโกอุติฮอร์ตงเลเวเบสุสัยดีเวพิพิดีที่ยาสอบยาฮอร์เรเชลเลดีฮะจีบวันตุเตมุด้วยท้าวกุปเชติฮาริจิเบสโยบยาบยาบุสันจิเมด้วยคอรีมีนลาลุชินสันจิเมด้วยคอรีจังโยบยาบยาตัวมาเว จีบวันตุเตชินเนสุยที่ชินีเขาเนี่ยพันดีบุยศพยาดีลูกฮอกเกอร์พิจิตรถ้าก็เสด็จไปยศพยาเราจะมีอุปโยงเมื่อจีบวันตุเตพูดถ้าชีกันอาเซนนั่งก็เฟื่องสิริจีบวันตุเตพูดเสียจีเด็ดแล้วจีบวันตุเตมุสุดีมา คนอาเปียวเรดได้ไหมปงจีระลัตตาปการีปอมยาระชายันจอซอริมยาระถ้าจีบวันตุเดมูลาลุสที่จีบวันตุเดมูกะมาเปียวปาลาวเดจีบวันตุเดมูลในงานแต่ในงานมาสิบวันอุสารีตุเดเดสมาเปียวปาลาวเดจีบวันตุเดมูลจีบวันตุเดมูกะบ้าเยจีโซนุสิปีนยาดัดดีปอมยาบัวเยจีเดบ นั่งงานแต่นั่งงานจีบวันตุเดชินปีนี้ทัดที่ตัวบ้างด้วยปีนี้ไม่ได้ปกุรีเนาะอ่ะเอจูเกตเด็ดปีนี้ไม่ดีเด็ดปีนี้ไม่ใช่เด็กปกุรีมีอาบยาในเช้าได้ยินจีบวันเช่นเจ้ามาพิพูปีนี้ทัดเด็กปกุรีมีอาบแต่จะมุลูฉันอะไรเจ้าว่าเรื่องนั่งงานนี้สันเนมาสัตว์ตัวเปล่ามีอาเมสุราบาร์เลย เออปีนี้ตัดเด็กปกุรีมีอามาที่เกี่ยวจีบวัดดูเด็ดเด็ดลูกความวิจิตรนารีเนี่ยพี่ส่งอยู่เนี่ยจีบวัดดูเด็ดเด็ดลูกพี่ลูกมีอาบุกูในงานนารีฮะปีนี้ตัวเด็กปกุรีเชื่อไหมดีปีนี้เวก้าดูเด็ดนี่เด็กปกุรีอาจารย์ตีลาเวก้าดูเด็ดเด็กปกุรีชิวลัวเด็ดที่ลูกสุราบ่เออลูกจีบวัดดูเด็ดผู้ด้วยยี่จีระบาลเลย ยังต่างอะไรเนี่ยประเดี๋ยวเรามีสอบยากะขอรับเชื่อไปไหมลูกอาลูด้วยโลกาดารีด้วยต้องจ่ายยาสอบยาเยอะสมาริจิเป็นคนลูก
Dudia abrihania dea conaba. Now the mule, yes of ya, say hobble. Yes of yaga. Now the mule, you made it. D. Chigani, she need them young Galabalo. They know that we, Peroma, Masoyo, Namu, Gibato de Mabed. Pari Lele say. D. Tria Leva, Hokesa, Digesa. No. To get a yeji de Gesa Mobene. Ludiha. D. Hokesa, Digesa, de Nebe, Lolo Bido, Chenkun, Wajarari, Shidipo. A yim about it, Gesa lady. A yim about it, a chelek lady will yeji quenja lobido, a chain pion it on you. A chain pion it on you, if you see. Uma may yoma solution, eh? Young Gesa saw a day a kama. Young Gesa a diga matavane, who Gesa digesa de digata, young logum low pussy. Da so be a biaje at John the Kuebo. အဖွဲ့အစည်းတစ်ခုမှာတန်ဃာတွေမှာလည်းပဲထုတ်တူပဲကြီးပွားတုတ်တဲ့ဖို့ဆိုရင်ဘာလဲနာကမ္မရာမအဲ့နာကမ္မရာမဘဝိတ္တန်တိဟိုကိစ္စဒီကိစ္စတွေပဲလှုပ်ထားဖို့ပျော်မွေ့နေတာမျိုးမဖြစ်เสียရဘူးတဲ့ဟိုကိစ္စဒီကိစ္စတွေထွေးဟိုကိစ္စဒီကိစ္စဆိုတာပြောပလောက်တဲ့ကိစ္စတွေမဟုတ်ဘူးအရေးပါ ကိစ္စတွေမဟုတ်ဘူးလောကလူတွေဟာအရေးမပါတဲ့ကိစ္စတွေပေါ်မှာအချိန်ဖြုံးရတာများတယ်ပေါ့အရေးပါတဲ့ကိစ္စကိုလှုပ်တာအမှန်တမ်းနဲ့ဒါကြောင့်ကမ္မရာမစာပေဘောဒုတာတွေလေ့လာရမယ်စီဝူရမယ်တရားဓမ္မတွေအားထုတ်ရမယ်ဆိုတာတွေနဲ့အချိန်မကုန်စေဘဲနဲ့ဟိုကိစ္စဒီကိစ္စတွေလုပ်ရင်းနဲ့အချိန်ကုန်နေမယ်ဆိုရင်ကြီးပွားတုတ်တဲ့မှုရမှာမဟုတ်ဘူး ဒီလိုဆိုလို့နိုင်ငံတနိုင်ငံမှာပညာရေးကိုစောင့်ချမလုပ်ဘဲနဲ့အက်တစ်ဗီတီတွေများပြီးတော့ဟိုပွဲတွေလုံလိုက်ဒီပွဲတွေလုံလိုက်ဟိုဟာတွေလုံလိုက်ဒါတွေလုံလိုက်နေစသည်ငိမ့်တွေကိုအချိန်ဖြုံးနေမယ်ဆိုရင်ပညာရမှာမဟုတ်ဘူးဒါကြောင့်ကမ္မရာမအသေးအဖွဲကိစ္စတွေနဲ့အလုံးရှုပ်နေတာမျိုးမဖြစ်เสียရဘူးတဲ့ကြီးပွားတုတ်တဲ့ချင်လို့ရှင်အရေးကြီးတဲ့အလုပ်ကိုပဲလုပ်ရမယ် နောက်ဒုတိယအချက်ကတော့ဘာလို့ဆိုရင်နဗတ္တရာမရဟန်းတော်တွေအနေနဲ့လူဆိုတာဆုံပြီလို့ရှိရင်စကားတပြောပြောနဲ့အချိန်ဖြုံးရတယ်လေစကားတပြောပြောအရေးကြီးတဲ့စကားလားလို့ဆိုတော့အရေးကြီးတဲ့စကားလည်းမဟုတ်ဘူးခုပြောဒီပြောနဲ့အချိန်ကုန်သွားတတ်ကြတယ်ဗတ္တရာမလို့ခေါ်တယ် စကားပြောပေါ်ပြောပဲလိုက်ရှာပြီးတော့စကားလိုက်ပြောနေရသောအဖြစ်လူနှစ်ယောက်ဆုံပြီးလို့ရှိရင်တယောက်အကြောင်းပြောတာပဲလေခေါ်စစ်ဒီပြောတယ်လူတွေကတော့အံ့ဩစရာကောင်းတယ်နှစ်ယောက်ဆုံပြီးလို့ပြောပြီဆိုရင်တတိယလူတယောက်အကြောင်းပဲပြောတယ်သူအကြောင်းလည်းမပြောဘူးကိုအကြောင်းလည်းမပြောဘူးဘသူအကြောင်းပြောတော့တတိယလူတယောက်အကြောင်းပြောတယ်အေးကိစ္စရှိလို့ မိမိရဲ့စကားပြောဘက်ကထသွားလို့ရှိရင်ဘာလို့ကြံရည်တုံမေးလင်းငော့ပြီးသူလဲတူတူပဲပေါ့ဒီလိုတွေပြောလို့ရှိကြတယ်လူတွေကနော်အဲ့ဒါလူတွေဖြစ်ကြတယ်ဗတ္တရာမဆိုတာအတင်းဖြင့်ပြောတာသိဝါဒနာပါတယ်ပေါ့အတင်းဖြင့်ပြောပြီးအချိန်ကုန်နေမဲ့ပုဂ္ဂိုလ်တယောက်ဟာပညာရည်ဘက်ကတိုးတက်ဖို့ဆိုတာမရှိဘူးစီးပွားဘက်ကတိုးတက်ဖို့ဆိုတာမရှိဘူးကျမ်းမာရေးဘက်ကတိုးတက်လာဖို့ဆိုတာလည်းမရှိ
ဒါကြောင့်မို့ယဟန်တန်ငါတွေကိုကြီးပွားတိုးတက်ခြင်းလို့ရှင်စကားတပြောပြောနဲ့အချိန်ကုန်နေတာမလောက်ကြနဲ့ထားပဲမြတ်စွာဘုရားစကားတပြောပြောနဲ့အချိန်ကုန်နေလို့ရှင်ကြီးပွားတိုးတက်မှုရဲ့အဟန္တာဖြစ်လိမ့်မယ်တဲ့နောက်တစ်ခုကအားတော့ဆိုလောကလူတွေကဝါအောင်စားတယ်ဝါအောင်စားပြီးဘာဖြစ်လဲဝါအောင်အိတ်ကြတယ်အိတ်ချင်းပေါ်မှာမြတ်နိုးနေကြအိတ်ထားကိုတိတ်တမိုးထားပြီးတော့ ဟုတ်လားအေးစေးစေးအိတ်ကြအဲ့ဒါလို့တရားတွေဘာလို့ဆိုနားလိုက်ရင်အိတ်ချင်သွားတာတဖြည်းဖြည်းနော်အိတ်ချင်သွားတယ်အဲ့ဒါလို့တရားလေးဖွင့်ပြီးတော့အိတ်ဖို့ပဲစဉ်းစားတာတချို့ကလည်း
เดี๋ยวเลี้ยงพ่อเอ็กก่อนเนี่ยเลยเนาะเอ้อนี่ถ้ารามาตาลูกคนเอ้อลูกอายุสักปีน่าท้องยามเอซ่าน่าท้องเนี่ยบอกมาไม่บีรอปะแค่กลิ้วไปเดี๋ยวลูกสิกาขันซาบีรอไอ้หม้อจ้าตัวรามอยู่ดิลูกลูกสิยาเดียร์อะไรเดี๋ยวดิบยาเดียร์ยามาหมอบูเชิงพิ้วหน้าไปเพื่อนเลยไหม ยาสับยาที่เก่งกว่าเราเยอะจี๊ะไอ้เอ็นดีอ่อนแน่เลยอ๋อยาฮันนี่เตรียมทุบสากรียานุยงกาลุสบีรอโนนูจ้าจ้าอัตโตเดสุเรนียามาไอ้เชิงอ่ะนันนายไปทาร์เนาะนันนายลีเวยามพีไม่ไม่พูดยาด้วยนันนายเล่าไปนั่นเสร็จลีนายใช่ไหมนันนายไปไอเดสุรอ จำไม่เลยซาดูเลยอ่ะเส้นไหนไอ้มาจำไม่ยาเลยสุดเลยดูดีเนี่ยเราดูข้าวยาวทับอ๋อเราดูตรงนี้แต่ยาที่มาเนี่ยนี่เลยข้าจ้าเราหน้าไหนเราไอ้ยูเนี่ยเลยลงเราเดี๋ยวสุดเราเล็กขนาดจ้าเลยหน้าไปมาแต่ยาเนี่ยเปลี่ยวมือเลยบุกว่าเนี่ยเส้นลีนัยดำไม่ไอ้เพนเนี่ยยาทุกท่าเป็นมันยินนวลเนี่ยจะมาพิพูสุดเลยเล็ดวิพิลาจ้าเลยบ่หน้าไปมา เส้นไหนเอ็มจะมาเมื่อสุดาไปกันดีบุกุรีดอกหกของเขาไหมแต่ยารมานี่นี่เรื่องบุกุรีพูดหรอมันยังมั่งมั่งไม่พอถ้าเอารมณ์ยาสอบยากะเอ็มนี่ชอบพี่ดอกจู่ๆเลยเลือดดีกูเลือดชาบูแล้วก็มาเลือดเลือดส่งบุกุหามยาสอบยาไปเช็ดได้ปุ๊บนี่มาดูดาริโอเดียห์ห์ย่าเยาเด็กันนั่นดีจะมาเรียเดียห์ห์ จริงนั่นเองพี่มารีแต่เขายังส่งยาวลาจาวีตัวลูกดูเรียร์แต่เขายังส่งไอ้จาวีนี่เอริไอเดชัยมามีสอบยาหน้าดีพี่มารีอุดรีบีเดียห์ฮอนี่อะไรใช่ไหมบ่เอร์เราที่อ๋อเราเล่าแค่ละเราก็ได้เรื่องจุบะอัตุเกะยานอริโอเล่เอร์เราเล่าสิจันลูกนั่นในทารามาตาเอ้ที่ร่างกายทามาสุลุ่ยสิ นาดาวตุปิโตฮอดีรัตินักขัตตามาลีนีกางเงียงกูจีไรลุ่ยเช่นเจดายาลีรีอะบันบุญลีรีลุ่ยกางเงียงยี่ตุคุลงกูจีเจดายาลีรีเนี่ยล่าเซมบีโรนี่มาเมียเร่กางเงียงพิจารณาเย่ที่เมียเนี่ยมาเจดายาลีรีเนี่ยเมียเร่ฮะนี่เอ๋ล่าไว้เพื่อเดทั้งจังหวะนี้กู ไอ้ปีรอเชิงมาพิจารณาหมู่เดไอ้เชิงมาหอบผู้เดียาสุระเนาะก็แต่นั้นมาที่อันนี้เจริญลูกคอเลยกิเลสอันนี้เจริญเกี่ยงลูกผู้ด่าเลยเชิงเช็ดเลยไอ้ยามะไอ้ปีรอเชิงพิจารณามาหมู่ไอ้ปีรอเชิงพิจารณาเนี่ยปกุริฮะนี่เอ๋ล่าวมาดีไรเดปกุริแบบเช็ดเลยที่เราสุระบอกเนาะแต่จะว่ามีสัพยาไอ้นิชอบ จีบอดูได้เช่นเอ็นี่ชอบไหมลูกเดี๋ยวขอเลยแล้วเด็กกูจะรับวารุ่นสิลูกสาวพอลีเนี่ยมันนี่ละเดี๋ยวเทสุพิเนี่ยเดี๋ยวเทพิเนี่ยติงนี่การรามาดาเดี๋ยวเทมันนี่จิ้มวูเดี๋ยวเทนี่อาวิสุยเลยหูฟงเสดีฟงเสบบอกคุกเขยสุยเอร์ลูกอันนี้ส่งติงนี่การรามาดาพอลีเนี่ยมาพิจารณ์เลยลูกลูกการีเอ็ดบ่าวเดียห์ อภอลีเนี่ยด้วยลูกศิษย์พี่เอาสกาลีพี่เอาไปรอในจาระพับจีนยามาไม่ยาไล่เพนเนชินีฮักกงส่งไปรอตัวเลยแต่อุเรนเนี่ยไปรอเล่าอะไรเล่ากิจอะไรมาเล่าเพนเนสกาลีพี่เอาเนี่ยเชิงกงตัวจาระเอร่าจามุโนยังดังอะไรชีวิตดูเทปูด้วยอบ้าอันเดียวยังยังเนี่ยเชิงมีพี่ยังเนี่ยลูกที่เราขอละหันเราจะคุยจาระบารอนเสียยี่จีซงอ่ะ สิทธิ์แท้มาชุบมาเลยยุ่งยันเนี่ยสิทธิ์ดีมาท้าวชุบยันเนี่ยสิทธิ์สระกูมาอี้เช่นมีชีวิตเนี่ยอี้เช่นสิ่งเดียวที่ยาอ๋ออ๋อเอรำยูรีมะกาวเนี่ยดุยรีมะกาวเนี่ยสิทธิ์ดีมีชีวิตเนี่ยมะกาวเนี่ยสันดารีกูดันน้ำมาพิเศษเนี่ยมาเดียร์เนี่ยสันดารีกูดันน้ำมาพิเศษเนี่ยมะหูเพนเนี่ยลิญญาลูรารีที่ มายุมาตาเล่าถามยูรีสุดเลยปาปิสะกูดันน้ำมาพิเศษเนี่ยถ้าก็ปกุเนี่ยปัตติบีโรปุยชีดวาร์มะกาวเนี่ยลูชีเดปกุ
มะก้าวเนี่ยสิทธิ์สันดาฤทธิ์ได้ปกโกส่วนจันทร์ได้ปกโกฤาแลช่องจีนลาจ้ะหนาวตะคูก็ลูโซราดิอปองเต็งอ่ะอเยจีดิอปองเต็งอเยจีลาดิกูปองเต็งเนี่ยปกโกหามะก้าวเนี่ยเป็กกูต้วยส่องเนี่ยเมษวยอยู่ไม่ผิดเสียก้าวเนี่ยเป็กกูลัญญ์หมู่ปิゅดิกัลยาณมิตรเมียวดาผิดเสีย ก้าวหน้ากูจะลั่นอยู่สมมติอาจารย์ท่านเมตตาเลยหานุเนนี่แหละเฉยมาเทวดาก็ตะโกเนี่ยซีโยงไล่ติเลยซีโยงไล่တော့เทวดาบอกมาตึกอถิ่นจี้ตัวอถิ่นจี้ตัวแล้วก็เทวดาก็ตู้หลุกไข่น่ะบาริไข่น้อบิญญีเสียอานายุไข่น่ะเลยถ้ามะก้าวเนี่ยเป็กกูไต่ต้นน่ะเวอานาตึ้งไข่เนี่ยบิญญีโหพั้นไข่เนี่ย ทองตื้นอัจฉะไข่เนี่ยนอกซ้อมมาตับชะไข่เนี่ยตุกโกไรก็แลไม่ก้าวหน้าฤทธิ์หลุดเลยพระองค์ตัดผู้조사เลยอสารตะเมอกุญญียูพี่တော့ยัสวะพระองค์ตัดแม่เล็บผ่องเลดมาฤทธิ์ก็หลุดเลยนาลากิริสัญญีก็อยัดไต่ไปหลุดเลยสู่ราမျိုးฤทธิ์ตุกโกไรจอมม้องสินพี่တော့หลุดเลยลูกเอ้อเดี๋ยวลูกไม่ก้าวเนี่ยเป็กกู มีบีโกไรแลหลุดเตตุนยาโกแลต้วยส่องพยายามพี่รอไตต้นเนี่ยปกโกမျိုးดาปาปะเมตตาโลขอเลยเอ้อเดี๋ยวลูกไม่ก้าวเนี่ยอปองเตนนี่โกแลตริทาช่องจินจ้ามาไม่ก้าวเนี่ยอปองเตนนี่ไม่ก้าวเนี่ยเป็กกูเวต้วยส่องพยายามตอดะเดถ้าจังโหจี้บัวตรุดแต่ฉินโลษิงไม่ก้าวเนี่ยเมษวยฤดูแลไม่ต้วยมีบ่อเยจีเดลูกยัสสาพยาจี้บัวตรุดแต่ฉินไม่ก้าวเนี่ยปกโกฤดูช่องอ่ะเมะ ก็นั่งนั่งมาขวางบารุสิโลกาลูเรียตะคุกุลีอมยิมูลีตะคุกยาถาโลษิยาถาได้อบอมาจินัตณีตัดจินัตณีตัดจินัตณีได้ขะลั้นซ้องที่อ๋อไม่ไล่จ้ะมีมีตัดถาได้ปัญญายาลีเนี่ยแหละจินัตเดเตยธรรมอัธรุโลษิยเนี่ยยาถาได้อณีถาลีตะคุกเนี่ยเวจินัตณีเดไอ้จินัตณีจินหา မကောင်းမှုတွေအလုပ်တစ်ခုလုပ်ရင်ပြစ်တတ်သည့်ထီအောင်လုပ်ရမယ်ဥပမာမယ်တရားဓမ္မအကျင့်ကြံကြိုးကိုအားထုတ်တယ်ဆိုလို့ရှင်တောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်တယောက်ဒီသက္ကရာကံဖြစ်အောင်ကြိုးစားသက္ကရာကံဖြစ်သွားရင်အနာကံဖြစ်အောင်ကြိုးစားရမနေနဲ့အနာကံဖြစ်လို့ရှင်ရဟန္တာဖြစ်အောင်ကြိုးစားအဲ့ဒီကြတော့မှအဆုံးသတ်တယ်ပညာရတစ်ခုလေးလာတဲ့အခါမှာလည်းပဲလမ်းဆုံးနေထိုင်အောင်
ထွတ်ထက်ရအောင်ကြိုးစားပါစိပွားရှာပြီဆိုရင်လေထိတ်တန်းတတိယတယောက်ဖြစ်အောင်ကြိုးစားစိပွားရှာဒီလိုဆွလို့တာပေါ့နော်အဲ့ဒါလို့ထိတ်တန်းရအောင်ကြိုးစားဖို့ထိတ်တန်းမရောက်ခင်ရှားမှာယတ္တံပြီးတော့သွားတာမျိုးမဖြစ်ဖို့ရသော်ဗျာအပရိဟာနိယတရားခုနှစ်ပါးဒုတိယနေ့မှာဒီအချက်လေးတွေကိုထည့်ပြီးတော့ယဟန်နေကိုတတိပေးဆုံးပါတယ်အခုပြောခဲ့တဲ့အချက်တွေကိုရှောင်ရှားအခုပြောခဲ့တဲ့ဒီ ဆုပ်ယုတ်ပြပြစေတတ်တဲ့ဟာတွေကိုရှောင်ရှားပြီးတော့ជីပွားတိုးတက်တဲ့ជីပွားတိုးတက်စေတတ်တဲ့အကြောင်းတရားတွေကိုလိုက်နာကျင့်သုံးမယ်ဆိုရင်သင်တို့ဘယ်တော့မှမဆုပ်ယုတ်နိုင်ဘူးမြဲတမ်းជីပွားနေမှာပဲဖြစ်တယ်လို့ယဟန်နေကိုဒုတိယအပရိဟာနိယတရားမှာဒီလိုဟောထားတယ်နောက်တတိယအမျိုးအစားအနေနဲ့မြတ်စွာဘုရားကယဟန်နေကိုဘယ်လိုတိုက်တွန်းလဲជីပွားတိုးတက်ခြင်းရတယ်မဆုပ်ယုတ်ခြင်းမှုဆိုရ
ตระวาไรตระวาไรหาเลยเบลุยีชินชีอ่ะมั้ยสรว่าโลกธาตุฤทธิ์ด้วยลัญญมุกูปิゅเกะนัมมันติกะยงจีเจ็ดชีอ่ะมั้ยเด้ลุบวะยะละเดะคามายงจีเจ็ดตะคู่โกตะนะมาชีอ่ะยงจีเจ็ดไม่ชีวูสรเดปกโกเตียวหาอัมเมโมสรไม่ผิดไหนดาโมยงจีเจ็ดตะคู่ชีอ่ะ ယုံကြည်ချက်ရှိပြီးတဲ့နောက်မှာဘာလို့ရမလဲမဟုတ်တာလောက်ရမှာကိုရှက်တဲ့စိတ်ရှိဖို့လိုအပ်တယ်လောကမှာမဟုတ်တာလောက်ရမှာမရှက်တဲ့ပုဂ္ဂိုလ်မဟုတ်တာအလုံးဆုံးပုဂ္ဂိုလ်ဖြစ်မှာပေါ့ဒါကြောင့်မဟုတ်တာလောက်ရမှာကိုကိုယ့်ကိုရှက်ရမယ်ကိုယ်သိခါကိုလေးစားရမယ်ဟိရိမနာ
ကိုကိုရှက်ရုံနဲ့ကိုကိုကိုဒေခါကိုလေးစားရုံနဲ့လုံလောက်ပလန်လို့ဆိုတော့ကိုနဲ့ကိုပတ်ဝန်းကျင်နေတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းပတ်ဝန်းကျင်ကိုလေးစားတတ်ဖို့လည်းလိုသေးတယ်ဒါကြောင့်မို့ဩတ္တပီပတ်ဝန်းကျင်ကိုလေးစားရမယ်လို့ဒီလိုဆိုတာနော်ပတ်ဝန်းကျင်ကိုလေးစားမှုရှိရမယ်မရှိဘူးဆိုလို့ရှိရင်ဘယ်သူမှကိုမဆိုင်ဘူးဆိုတဲ့စိတ်ဓာတ်မျိုးတွေဝင်
ဒီကိစ္စကိုဒီလိုလူကောင်းဖြစ်ဖို့အတွက်ဒီအချက်တွေရေးကြည့်တယ်။အဲ့ဒီအချက်တွေပြည့်စုံပြီးတဲ့အခါမှာအမြဲတမ်းကိုယ်မှာကောင်းတဲ့ဘက်ကနေသုတ္တရတွေတို့ပွားနေအောင်အမြဲတမ်းကြိုးစားနေဖို့လိုတယ်။တရားဓမ္မနဲ့ပတ်သက်လို့ရှိရင်လည်းမြတ်စွာဘုရားဆုံးမတွေများများသိဖို့လောကနဲ့ပတ်သက်လာလို့ရှိရင်လည်းဘောဓုတ္တရတွေစီးဖို့နေဖို့ အတွေ့အကြုံဘောဓုတ္တရတွေဆိုတာလောကကြီးပွားရေးအတွက်ရောတန္တရာကြီးပွားရေးအတွက်ရောအရေးကြီးတယ်။အရေးကြီးဆုံးကတော့တရားဓမ္မနဲ့ပတ်သက်တဲ့ဘောဓုတ္တရတွေကပိုအရေးကြီးတယ်ပေါ့။ဘယ်တော့မှဒီလိုသုတ္တမျိုးမရှိခဲ့တာ။အေးဒီဘဝကောင်းစားရေးအတွက်ဆိုရင်လောကီဘောဓုတ္တရတွေလည်းအရေးကြီးတယ်။နောက်ဘဝကောင်းစားရေးအတွက်ဆိုရင်ဓမ္မအရေးကြီးတယ်။နောက်ဆုံးမှနိဗ္ဗာန်ထိအောင်တန်တရာဟုတ်ကလွတ်ပ
Eri bhoduta surale si onlowa. Shima dale bhoduta si ne de mia kalabalo. Pero ma necha doma mo ujiwa do deni. Bhoduta si bide na balopolule. Arata viriya. Chosa musura simebia siya. Yes of yadikin kuromya loga daru de chosa ne kama. Along with chosa. တရားဟောတဲ့အခါမှာပုဂ္ဂိုလ်တယောက်တည်းဟောတာပဲဖြစ်ဖြစ်ပရိသတ်တည်းဟောတာပဲဖြစ်ဖြစ်ရသော်ဗျာမှာတူညီသောကြိုးစားအထုံမှုရှိတယ်လို့သူတို့ဆိုတယ်။ဘာနဲ့ဥပမာတူထားတော့ဆိုရင်ချင်းသေးကြီးတကောင်ဟာတားကောင်တကောင်ကိုဖမ်းမယ်ဆိုရင်သမင်လေးပဲဖမ်းဖမ်းကြွယ်ရိုက်နေကိုပဲဖမ်းဖမ်းကြိုးစားပန်းစားဖမ်းတယ်လို့သူတို့ဆိုတယ်။အထုံမှုကမရော့ဘူးပေါ့ ရသော်ဗျာလေထုတ်တူပဲတရားဓမ္မဟောတယ်ဆိုရင်တလေးတစားဒီတူတဲကိုဟောတာပဲဖြစ်ဖြစ်ပိဋကတ်ကိုဟောတာပဲဖြစ်ဖြစ်တလေးတစားလုပ်လို့ရှိတယ်အဲ့ဒီကြိုးပမ်းအထုတ်မှုဆိုတာသိအရေးကြီးတယ်တာမန်ပုဂ္ဂိုလ်တွေကြတော့ဘာကြိုးစားအထုတ်ကမှလဲလို့မေးကုသဏမှာစိတ်ထဲမှာအညစ်အကြေးတွေဆိုတာရှိတယ်အကုသိုလ်ဆိုတဲ့အညစ်အကြေးတွေကုသဏမှာရှိနေရင် အကုသိုလ်အညစ်အကြေးတွေမဖြစ်အောင်ကြိုးစားအထောက်ရမယ်မဖြစ်သေးလို့ရှိရင်မဖြစ်အောင်ကြိုးစားရမယ်ဖြစ်လာလို့ရှိရင်လည်းဖယ်ရှားနိုင်အောင်ကြိုးစားရမယ်ကုသိုလ်တွေကောင်းတဲ့စိတ်ဓာတ်တွေမဖြစ်သေးရင်ဖြစ်လာအောင်လုပ်ရမယ်ဖြစ်ပြီးလို့ရှိရင်တိုးပွားလာအောင်ကြိုးစားရမယ်ဆိုတဲ့ဘက်စုံ၄ဘက်၄တန်ကကြိုးပမ်းအထောက်မှုမျိုးဆိုတာကိုရှိရမယ်ပြင်းရည်ပြီးတော့အချိန်ကုန်စေတာမျိုးမဖ
အမြဲတမ်းတတိကနေပေါ့တတိလက်လွတ်ငှက်တောင်ကျွတ်တယ်ငှက်ဟာအတောင်ကျွတ်တော့မှာတော့ပြန်နိုင်မှာမဟုတ်ဘူးလေမြောက်တဲ့ကင်းလွတ်ငှက်တောင်ကျွတ်တယ်မြောက်ကလည်းတကင်းလွတ်သွားရင်အောက်ကြဖို့ပဲရှိတယ်အဲ့ဒါမျိုးလိုပဲလူတွေမှာကောင်းကျွတ်ချမ်းသာရဖို့အတွက်တတိတရားအမြဲတမ်းရှိနေရကိုယ်ကိုယ်အမြဲတမ်းဆင်ញံသုံးသပ်နိုင်ရမယ်ငါသဏ္ဍာန်မှာမကောင်းတဲ့ငါစိတ်ထဲမှာမကောင်းတဲ
ရှိနေသေးတယ်ဆိုရင်ဖယ်ရှားနိုင်မှုကြိုးစားရမယ်မရှိဘူးဆိုလို့ရှိရင်လည်းမရှိတဲ့အနေအထားတစ်ခုဟာလျှော့ကြမသွားအောင်ထိန်းသိမ်းဆော့ဆောင်ရမယ်ဒီလိုဆိုတာအဲ့ဒီလိုကြတော့တတိဟာလိုအပ်တယ်ပေါ့ဒါကြောင့်မို့ဥပ္ပတ္တိတာတတိပညာရဖို့အတွက်တတိမပိုင်ရင်ပညာဘယ်တော့မှမဖြစ်ဘူးဒါကြောင့်မို့စာပေကျမ်းကမှာဘယ်လိုရေးတုံးဆိုနာဟိတတိဝိရိဒပညာနာမအဋ္ဌိ တတိကင်းပြီးတော့ပညာဖြစ်တယ်ဆိုတာမရှိဘူးတဲ့ဒါကြောင့်မို့တတိဆိုတာအများရန်လိုအပ်တယ်လို့ဒီလိုဆိုတယ်ဟောနောက်တစ်ခုကဘာတော့ဆိုရင်အတိပညာရှိဖို့လိုအပ်တယ်အတိပညာဆိုဒီမှာအမျိုးမျိုးရှိတယ်ပေါ့လောတင်နာကိုလောတင်နာနဲ့မလောတင်နာခွဲခြားသိတာလဲပညာပဲခွဲခြားသိရမယ်
ကျိုးရှိတာမရှိတာခွဲခြားသိတာပညာအပြစ်ရှိတာမရှိတာခွဲခြားသိတာပညာအဲ့ဒီတဲ့အစင်းမြင့်လာတဲ့ပညာကြတော့ကုသနာမှာယုံနေတာနှမျိုးပဲရှိတယ်ငါဆိုတာမရှိဘူးငါဟာဆိုတာလည်းမရှိဘူးတနေ့ကြလို့ရှင်အလုံးဟာအနေစသဘောနဲ့ကိစ္စချောကြမှာပဲထာဝရတည်မြဲနေတဲ့အရာလောကမှာမရှိဘူးဆိုတဲ့ပညာမျိုးတွေဟာကုသနာမှာတန်ဖိုးရှိတဲ့ပညာတွေကြီးပဲ ဒီပညာရည်ရှိနေရမယ်လို့ဒီလိုဆိုဟောအခုပေါင်းလိုက်တော့တရားလည်းရှိတယ်ဟိရီလည်းရှိတယ်ဩတ္တမလည်းရှိတယ်နော်ဘောဓုတ္တလည်းရှိတယ်ဝီရိယလည်းရှိတယ်တတိလည်းရှိတယ်ပညာလည်းရှိတယ်ဆိုရင်ဘယ်တော့မှမဆုတ်ယုတ်နိုင်ဘူးအဲ့ဒီအချက်တွေဟာជីវတုတ္တချင်းရဲ့အရေးပါတဲ့အချက်တွေပဲလောကီကိစ္စပဲဖြစ်ဖြစ်လောကုတ္တရာကိစ္စပဲဖြစ်ဖြစ်ဒီထဲမှာပိုးသွားတာတစ်ခုမှမရှိဘူး ဒီအခြေအနေခေါင်းနေရှိမှជីវတုတ်တဲ့နိုင်တယ်လို့မြတ်စွာဘုရားကယဟန်နေကိုဆုံးပါတယ်ဟောနောက်တစ်ခုနောက်တစ်မျိုးတခါမြတ်စွာဘုရားကမဆုတ်ယုတ်မပြည့်စည်ချောင်းတရားဆိုပြီးတော့ဘာဟောတော့ဆိုဘုဇင်ခုနှစ်ပါးမိမိတို့တဏ္ဍာမှာဖြစ်ပွားစေဖို့အလုံးသိတဲ့အတိုင်းဘုဇင်ခုနှစ်ပါးဆိုတာတတိကိုရှေ့ဆောင်ထားလိုက်လူရဲ့စိတ်အခြေအနေမှာ တတိကိုဥပမာလေးထားကြည့်လိုက်ချိန်ခွင်လေးတစ်ခုအဲ့ဒီချိန်ခွင်ရဲ့ဟိုဘက်ဒီဘက်အလေးချိန်တူညီမှုကိုဘယ်သူကနေပြီးတော့ထိမ့်ပြနေတော့ဆိုရင်အလဲကောင်ကချိန်ခွင်လျှာလေးရှိတယ်အဲ့ဒီချိန်ခွင်လျှာလေးလို့တတိကထိမ့်ညိပေးနေရမယ်ဟိုဘက်နဲ့ဒီဘက်ဆိုတာဟာလူတွေရဲ့စိတ်အခြေအနေကယမယံခါစိတ်ဓာတ်တွေကြဆင်းသွားတာရှိတယ် ယမယံခါစိတ်ဓာတ်တွေတက်ကြွနေတာရှိတယ်ဒီပရက်ရှင်ဖြစ်တာရှိတယ်เนาะစိတ်အားတွေတက်နေတာရှိတယ်စိတ်ဓာတ်တွေကျနေတဲ့အခါကျလို့ရှင်ထပ်ဖြစ်ပေးရစိတ်ဓာတ်တွေတိတ်တက်လွန်နေလို့ရှင်လဲလျှော့ပေးရချိန်ခွင်ဟိုဘက်ဒီဘက်ထဲမှာအလေးချိန်သားနေတဲ့ဘက်ကိုလျှော့ပေးရသလိုပဲရှာကပြသွားတဲ့ဘက်ဟာအလေးနေတယ်ချိန်ခွင်လျှာလေးရဲ့ ထွက်လာလို့ရှင်အဲ့ဒီဘက်ကအလေးများနေလို့ရှင်လျှော့ပေးရဒီသဘောမျိုးဘုဇင်ခုနှစ်ပါးကိုမြတ်စွာဘုရားကဟောထားတာတတိတမုဇင်နဲ့ချိန်ဆက်ပြီးတော့ကြည့်ရမယ်ဓမ္မဝိဇ္ဇာဆိုတဲ့စင်ဉ္ဇင်သုံးသပ်မှုဝီရိယဆိုတဲ့ကြွပန်းအားထုတ်မှုပီတိဆိုတဲ့နှစ်ချိုက်မှုတွေဟာစိတ်ကိုတက်ကြွစေတတ်တဲ့အရာတွေဖြစ်တယ်ဟောစိတ်ဓာတ်တွေနှိမ့်ကြနေရင်ဓမ္မဝိဇ္ဇာ ဝီရိယပီတိဆိုတာတွေကိုမိမိတဏ္ဍာမှာတိုးမြင့်ပြီးတော့ဖြစ်စေအောင်လုပ်ရပါတယ်ပတ္တတိတို့တမာတိတို့ဥပေက္ခာတို့ဆိုတာငြိမ်သက်တဲ့ဘုဇင်နေအဲ့ဒီငြိမ်သက်နေတဲ့ဘုဇင်နေဟာစိတ်ဓာတ်ကျနေတဲ့အချိန်သွားပြီးတော့ပွားလိုက်မယ်ဆိုရင်ပို့ပြီးတော့ကျသွားနိုင်တာရှိတယ်ဥပမာမယ်လူတွေရဲ့တဏ္ဍာမှာပရက်ရှာကျနေတာရှိတယ်ပရက်ရှာတက်နေတာရှိတယ်နော်ပရက်ရှာတွေ တက်နေပြီဆိုလို့ရှင်ချပေးရမယ်။ကြာနေရင်လည်းမြင့်ပေးရမယ်မဟုတ်လား။အဲ့ဒါလိုပဲဘုဇင်ခုနှစ်ပါးမှာတတိယနေပြီးတော့ထိမ့်ညှိထားပြီးတော့စိတ်အားတွေနှိမ့်ကြနေတဲ့အချိန်မှာဓမ္မဝိဇ္ဇာဝီရိယပီတိဆိုတာတွေနဲ့ပြန်ပြီးတော့အားမြင့်ပေးရမယ်။အဲစိတ်ဓာတ်တွေတိတ်မြင့်နေပြန်လို့ရှင်လည်းပဲပတ္တတိတမာတိဥပေက္ခာဆိုတဲ့တမောဇဉ်တွေကိုယ်တဏ္ဍာမှာ များများဖြစ်အောင်လုပ်ပြီးတော့ပြန်လျှော့ချတယ်။အဲ့ဒီစနစ်နဲ့ဘုဇင်ခုနှစ်ပါးကိုပွားပြီးတော့ကိုယ့်ရဲ့စိတ်အခြေအနေကိုအမြဲတမ်းပရက်ရှာထိန်းညှိသလိုထိန်းညှိပေးပါတဲ့။အဲ့ဒီထိန်းညှိပေးခြင်းဟာစိတ်ဓာတ်ဆိုင်ရာတိုးတက်မှုကိုများဆုံးရနိုင်တယ်လို့မြတ်စွာဘုရားကယဟန်တော်တွေကိုအပရိဟာနိယတရားအနေနဲ့ဒီလိုဟောတာနော်။အဲ့ဒါလို့စိတ်အခြေအနေတစ်ခုဟာ ဘုဇင်ခုနှစ်ပါးနဲ့ထိန်းညှိထားလို့အသိဉာဏ်တွေမြင့်မားလာပြီဆိုတဲ့အခါမှာကုသနာမှာအမြဲတမ်းဖြစ်စေရမယ်ဒီအမှတ်တင်ညာတွေကဘာတွေတုံးလို့ဆိုလို့ရှင်ជីវတုတ်တဲ့ခြင်းနဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းជីវတုတ်တဲ့ဆိုတာဒီနေရာမှာနိဗ္ဗာန်ထိအောင်မိမိရဲ့ဘဝကိုမြင့်တင်လို့တယ်အသိပညာတွေနိဗ္ဗာန်ကိုမြင်နိုင်လောက်တဲ့အသိပညာမျိုးရအောင်လုပ်ခြင်းနဲ့ဆိုလ
ဒီကိစ္စကိုမြဲတမ်းစဉ်းကျင်စဉ်းစားပေးရမယ်။မမြဲတဲ့သဘောစဉ်းကျင်ပြီးစဉ်းစားတယ်လို့ပဲကိုယ်အလိုတိုင်းဘာတစ်ခုမှမဖြစ်ဘူးဆိုတဲ့အနတ္တတင်ညာကိုစဉ်းကျင်စဉ်းစားပေးရမယ်။အေး
Lucera dreda muri shide. Go go let dredare, duro let dredare. Eri dreda muri, shocha vode, aduva dinasurale. Wabiame. Loga ye a bi nasari uleve, shuma bwamia atobiame, adinoa pinya lu corre. Eri adinoa dinya uleve, bwamia atoame. Now the guaro. Kanagurema. Mimi say chinirema, she de magamu aguduri. Magone say chiniru, pesha pipulebe, a mere nalon tabido, pamia atoame. Magone chiniri, kendoa, madea tabido, josa atoame. Now soma, nevango, I am beauty. Chonye muye, a yada go did it, nirora de nyam yolebe, pamia atoame. Erelu pamia atoma, a mien zono sore, tandidu katio. ជីបွားတုတ်တဲ့တော်မှာဖြစ်တယ်လို့ဒီတရားတွေကြတော့အစင်းမြင့်တဲ့အနေနဲ့မြတ်စွာဘုရားယဟန်နေကိုဝိပဿနာတရားကျင့်ကြံကြိုးကိုအထောက်ဖို့ဟောတာအဲ့ဒီလိုကျင့်ကြံကြိုးကိုအထောက်နေတဲ့မြတ်ကလပ်ပါလုံးယဟန်နေရဲ့မူလရည်ရွယ်ချက်ဖြစ်တဲ့ဆင်းရဲဒုက္ခအဆုံးတန်ရေးဆိုတဲ့အဆင့်ကဘယ်တော့မှလျော့ကြမသွားဘူးတဲ့ဆင်းရဲဒုက္ခအဆုံးတန်ရေးဆိုတဲ့အပေါ်မှာဒီ တို့တဲ့မြန်မာလာဖို့ပဲရှိတယ်လို့ဒီလိုမြတ်စွာဘုရားက၅မျိုးတမျိုးတမျိုးလင်ခုနှစ်မျိုးဒီလိုဟောကြားသွားတာအပရိဟန္တယတရားတွေနောက်ဆုံးမှာဒီအချင်းချင်းအပြန်အလှန်အတူတကွာလက်တွဲပြီးတော့နေကြတဲ့အခါမှာအရေးကြီးတာ၆ချက်ကိုမြတ်စွာဘုရားဒီနေရာမှာထပ်ပြီးတော့ဖြည့်ဆွတ်ပြီးဟောတယ်ဒါဟာမြတ်စွာဘုရားမိမိ ဘဝခရီးကိုအဆုံးမတတ်ခင်ရဟန္တာငါတွေဆက်လက်ပြီးတော့တိုးတက်နေအောင်ဂိုက်လိုင်းပေးတဲ့အနေနဲ့မြတ်စွာဘုရားဟောတာအေးအပေါင်းနဲ့အသင်းနဲ့ဒီလိုနေကြပြီဆိုလို့ရှိရင်မျက်မှောက်မှာရောမျက်ွယ်မှာရောဘာလို့ရမလဲမေတ္တာကာယကံကိုပြစေရပြရမယ်မေတ္တာကာယကံဆိုဒီမှာနော်ကိုအမူအရာနဲ့လည်းပဲမိမိရဲ့မေတ္တာကို ပေါ်ထုတ်နိုင်ရမယ်ပြသနိုင်ရမယ်မေတ္တာဝစီကနှုတ်နဲ့လည်းပဲကိုယ့်ရဲ့မေတ္တာကိုတစ်ဖက်သားကိုပြနိုင်ရမယ်မေတ္တာမနောကစိတ်แท้ကလည်းပဲအမှန်အတိုင်းတစ်ဖက်သားပေါ်မှာမေတ္တာထားချောင်းကိုပြသနိုင်ရမယ်လို့ဒီလိုဆိုတာကာယကမေတ္တာဝစီကမေတ္တာမနောကမေတ္တာသုံးဟာမျှတပြီးတော့နေအောင်အဲ့ဒါလို့မျှတပြီးတော့မေတ္တာတွေပြဝေ ညဝေပြီးတော့ပြထားနိုင်ပြီဆိုလို့ရှင်ဆိုဆိုင်တီတစ်ခုကជីပွားတုတ်တက်နိုင်တယ်ပေါ့ဘယ်တော့မှမဆုံးယုံနိုင်ဘူးနောက်တစ်ခုကဘာလို့ဆိုရင်အတီတီရရှိလာတဲ့ပစ္စည်းလလဘဆိုတာကိုရတာရှိတယ်သူရတာရှိတယ်အဲ့ဒီရလာတဲ့အခါမှာခွဲချမ်းခွဲချမ်းလုတ်ပြီးတော့သုံးဆောင်တာမျိုးဘယ်တော့မှမလုံးနဲ့တဲ့နော်ရလာတဲ့ အပေါ်မှာအာလုံးမျှဝေပြီးတော့ခံစားမယ်ဒီလိုဆိုလို့ရတယ်ကိုရလာလို့ရှင်အာလုံးမျှဝေခံစားတယ်ကိုတယောက်တည်းခံစားရတဲ့ဆိုတဲ့စိတ်ဓာတ်မျိုးမမွေးရဘူးအာလုံးမျှဝေပြီးတော့ခံစားမယ်ဆိုတဲ့စိတ်ဓာတ်မျိုးမွေးဖို့ဒီလိုမြတ်စွာဘုရားကဟောတယ်ကိုကျင့်သီလကောင်းတဲ့ပုဂ္ဂိုလ်တွေနဲ့အာလုံးမျှဝေပြီးတော့ခံစားဖို့နောက်တစ်ခုကြတော့ဘာလို့ဆိုရင်အယူဝါဒနဲ့ပတ်သက်ပြီးတော့လည်းပဲ တူညီတဲ့အမြင်ရှိအောင်ကြိုးစားဖို့ကိုကျင့်သီလနဲ့ပတ်သက်လာလို့ရှင်လဲတူညီတဲ့ကိုကျင့်သီလရှိဖို့အလုံးသီလချင်းလဲတူအောင်အယူဝါဒချင်းလဲတူအောင်တူညီတဲ့အမြင်တူညီတဲ့ကိုကျင့်တရားရှိအောင်အချင်းချင်းကြိုးစားကြမှာဒါမှជីပွားတုတ်တက်နိုင်တယ်လို့မြတ်စွာဘုရားကအပရိဟန္တယတရားကိုအလေးထားပြီးတော့ဝတ္တကာရပုံနာကြီးနဲ့ပြန်သွားရောရဟန္တာငါတွေကို စီဝေးခေါ်ပြီးတော့ဒီတရားကိုအလေးနဲ့ထားပြီးမြတ်စွာဘုရားဟောကြားခြင်းဖြင့်မိမိရဲ့တပည့်တော်ကတည်းကជីပွားတုတ်တက်မှုကိုနောက်ဆုံးအနေနဲ့ကြိုးစားအထောက်တော်မူခဲ့တာဖြစ်တယ်ပေါ့အေးဒါကြောင့်မို့တရားချက်ခင်သူတော်စင်ပရိသတ်တို့မြတ်စွာဘုရားသခင်ကိုရောမြတ်ကဆုတ်ယုတ်ခြင်းပဲဖြစ်စေတုတ်တက်ခြင်းပဲဖြစ်စေအကြောင်းပဲဆုတ်ယုတ်တာမဟုတ်ဘူးတုတ်တက်တာလည်းအကြောင်းပဲတုတ်တက်တာမဟုတ်
dead, a jaw, do dead,
ဆိုရစီရတဲ့အကြောင်းတရားတွေကိုရှောင်ရှားလို့တိုးတက်စီရတဲ့အကြောင်းတရားတွေကိုကြိုးစားဖော်ဆောင်ရမှာဖြစ်တယ်ဆိုတာကိုတတိပေးဆုံးမှဟောကြားတော်ရတယ်တို့တွေလည်းပဲတိုးတက်ကြီးပွားလာအောင်ဖြစ်စေနိုင်တဲ့အကြောင်းတရားတွေတို့တဏ္ဍာမှာမရှိသေးရှင်းအောင်လုပ်မယ်ဆိုရပြပြစီရတဲ့အကြောင်းတရားတွေကိုတို့တဏ္ဍာမှာမဖြစ်အောင်ရှောင်ရှားကြမယ်လို့ကိုယ်စီကိုယ်စီမှတ်သားနာယူကြပြီ ยัสสะพะยะเยสุมะไตไล่นาจิตตุไนยะบาสิกุงตะดีสาธุสาธุสาธุมิตรปุญญะอ๋อตัตตวะมะสวาเทวะมะสวาเพียงกว่าเพียงกว่าฉันทาจะบาสิฉันทาจะบาสิตัตตวะมะสวาตัตตวะมะสวาเพียงกว่า ฉันทาจะบาสิฉันทาจะบาสิมิตรายีจังมิตรายีจังทรงกับฉันทรงกับฉันเงี้ยนจะบาสิเงี้ยนจะบาสิมิตรายีจังมิตรายีจังทรงกับฉันทรงกับฉันเงี้ยนจะบาสิเงี้ยนจะบาสิเทศิจัมมาเทศิจัมมาสิจันนา ลุยาสันนะปิบาสิลุยาสันนะปิบาสิตัชชิจัมมาตัชชิจัมมาสิจันนาสิจันนาลุยาสันนะปิบาสิลุยาสันนะปิบาสิโพลันตะทุกขะปิงเกสะมิตรปุญญิงดุติงกะมะมโนตระติตะเวตังปะวายันตุทุกขะนะกะมิตรปุญญิงดุติงกะมา สุปังโพอมิตตตะหุยอมอยู่ปันเวงเวลามินินยอมยินเสยยงป้องสงยะเจญจองตะวิตันจึมเมอุตตงโลสงมะสวาตัตตวะโดอิมโนตระติมิเมผุสินอิจิลินติเยสินปิเตนสินะลงติหุโตเยอัญญิตวินัยทุกขะเป็นกะสาสินทาวระอิมะจิตาตายาปวนลันฉันทาทุกขะติหุโตกุมุตตระจาบันโนติ ဖုံးလန်တော်ဝန်တာရှင်မြို့ဝုံမုံလူတွေရဲ့ဂျီနူးဝဲကြုံဖူးပွင့်ညကုန်သည်ဖြစ်၍သူကန္တကလေအောင်လေးတဲ့ရောရှက်တင်ပြန်ပီတိတိဟုသောယနန်တို့သည်ဘဝရန်တို့ကောင်းစွာမဲ့သွေးကြိုင်လန်၍နေကြပါစေကုန်တည်း